喂，你别把新闻了。亚人，你来办没有？喂 ，Hello Hello， 什么？你看朱峰，印度尼西亚的斯隆达要用贝亚尼表，现在个就做来吧嘞。有没有用啊？哎。注意啊，没了嘛。哎，老板，我们要保底。不行。你们是那么比呀？还有包奶的。哎，包奶。啊？给，白白的咯，素奶奶的咯，白白的，那就土鳖啊，乖嘛。那他们也来煮嘛？煮嘛煮嘛。那包了呗，不要多。哎，包了。那就土鳖啊，乖嘛。土鳖啊，乖嘛，那就那都，那当稀的呢。Hello。对对对，到这到那边了。哎，你们老板，你们穿的。那就没洗过衣服，过的。他说，我给你买个新的呗。哎，没呀，那上哪呢？他不来，他说都都被弄过来都过。哎，你把这个都放上。有来有来，我有来。有来有来。喂，压了压了。有没有啊？哎呦，俺你别去了，我。我的。你是？你嘞？你问嘞？俺老林阿边搞完没？有呀。哎，好了你。喂。好嘛。啊，那我也。哎，老你。哎，老表。慢，那不老你。老王，老王，老王你哩。第一家去多少王不？一岁。哎，没啥子，老老些了。好嘛，老王。哎，加七，马林那边，罗密欧，文国的，高马那边，那就。哎，他妈不要，没不来。回来，阿妈。哎，加七，论身多那边，那就。对对对。压的，没压的。嘿嘿嘿，不知道嘞，好，俺这边搞鱼的，我们这边搞好鱼的，还别搞来了，停吧停，来，给赶紧米挖米边。好嘛的，那记得。米肉米肉。你来，怎么怎么？你来，你来，你来。很多。过夜吧嘞。哎，等一下。你们不让玩我了。喂，后边来。OK OK， 来来来，哎，妈，玩我你就不来。哦，哎，您东北干啥？嗯。我嘛，往他往里，要的是没那背了，就我嘛。我嘛。哎呀呀！你呢？好嘛嘞，那就那个。给，买个那猪肝片，那就那个。没啥子有你。
ဗျာ။သုံးကယူမှာ။ဟောပါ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 ။ဟောပကောင်းပါလေเนาะကျွန်တော်ဟယ်လိုအဲဘယ်ဘက်ကနေအော်တိချက်ကြည့်တာပေါ့နော်အဲ့အဲကိုယိုးရေတချက်ဟိုပြောဖြတ်ဆက်လာလိုက်เนาะကိုယိုးအေးရလွတ်လိုက်ရဟေးညီအချစ်ရောင်းတော့ကျွန်တော်ကဲ3-1မှာအမှတ်ကတော့เนาะကျွန်တော်ကဲပပန်ရောတကြီးရဲ့ဗလားမသိဘူးချာဘုရားကြီးတာရဲ့လုံးနိုင်ဦးမင်းကမလုံးနိုင်ဦးဆက်ပါဆက်ပါဒီတော့ပြီတော့ပါဆင်းလိုက်ပါဆင်းလိုက်ပါไปเอ้ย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 
ကကြီးစားပြီးပိုက်တိုးသွားပြန်ပြီဗျာเนาะကျွန်တော်တို့ကြီးသားဘတ်သွားပြီးဝင်းကိုလက်မိထားတယ်အစဲခွန်လာအေးရောက်ပါအစဲခွန်ဘယ်နဲ့လီပေးရမှာလောက်အောင်အော်ရအောင်ပါဒီကအကောင်တော့လား9000ဟုတ်လားအဲ10ခွန်9000ရှိပါတယ်တဲ့ကကြီးဘက်ကနော်ကကြီး10ခွန်9000ပါတဲ့နော်ဘီပြောမယ်ဘီပြောမတူပါဘူးတမက်တော့ကွာဘာကြီးမရသေးဘူးနော်တကယ်လို့တမက်ကွာယူပေးပါမယ်တဲ့ဘာမလို့တောင်းယူတမက်ကွာလဲဝင်းကိုလက်ချုပ်ထိုးတာတဲ့ကဘလူးကြာချင်းမိသွားပြီဟောအဲ့လိုမခိုင်ဘူးလေအဲ့လိုမခိုင်ဘူးလေဟောပါလို့ဟောပါပါဟုတ်ကဲ့ပါကဲအမှတ်ကတော့35ပါဗျာနော်35ပါမာတင်ထားတယ်ရောမိသွားပြီ45ပါယူရလားခဏ45ချက်မေးကြည့်တော့မယ်အေးအမတ်တမက်ပဲကွာတော့တယ်ဒါလေး28တချက်နေနေကိုမေးကြည့်ပေးမလားဆိုတော့ဟုတ်လားမဖွနေမှာကွာနေတယ်ဆိုရယ်ဟယ်လိုပုံလာလို့မပေးတော့28ပဲပေးတယ်ညီဟုတ်တယ်ကကြီးပေးထားပါလေကကြီးချင်းတိထားတယ်ကောင်းပါဟုတ်ကဲ့ကြီး28ကျွန်တော်တို့9လီလောက်ရှိပါတယ်နော်28 9လီဘူထာပြီးနန်းဦးမာနေထားတဲ့ဝင်းကိုလက်အေးနန်းဦးပြန်မိသေးတယ်မာနေထားပြီးကြာချစ်ပတ်ထားတယ်ကောင်းပါတယ်ဗျာနော်အမှန်ကတော့ဖိုးဖိုက်ပါဗျာနော်အေးညီပြော
ဆင်ရှစ်ပေါက်နေကြီးတရားဝင်ကဲဘရောမီသွားပြီမတ်တူသွားပြီဗျာเนาะကျွန်တော်တို့အဲခဏလေးအပြန်မေးပေးမယ်နော်အမကတော့ fight over ကျွန်တော်တို့အင်းဟုတ်ဒီအစင်းပေးငါးကြီးမယ် okay okay အားသူတခါချုံနှောင်းပေါ့ဆိုင်ရေးရပါ့အမကတူသွားပြီ18ပေးရင်9000လောက်ယူပေးမယ်တဲ့ဒီမှာရပြီရောဖြစ်တယ်ရပါကကြီးပါ18ရပြီနော်အဲ့ဆိုအဲ့ကျွန်တော်ပြောပြပါရစေ။ဟဲ့ဟဲ့ဟိုထဲမှာပဲပြန်ကြည့်မယ်။ဒီမှာကိုယ်က9000 9000ညီလေးတစ်ချက်မှတ်ပြီနော်။ရရရ။တရားယူပါ။ဒီလိုမှာကြက်ကြီးပဲမှာ။ဟေး။ရပြီတော့။ခြေတယောက်တို့။ဟေး။ညီလေးညီလေး။ဟေး။ဟေး။fight over ဟဲ့ကဲအမကတော့ fight over နော်ဟောကောက်ပါလားနော်ဒါအမရပါအေးညေးပေးလိုက်ပြီကွယ်အစေးအဲ့ဟာလေးမာနေတာနေကြာချီအဲလွင့်စင်သွားတဲ့အတွက် fight over ပဲနော်ကျွန်တော်ဩ sit fight ပါနော်အမကကျွန်တော် sit fight ပါနော်ဒီကလေးတော့ညေ30ခွန်လေးမရှိတော့ဘူးညေအဲ့ဒါအကူအကူဖြတ်ကန်တာကက်ကြီးတို့မလွယ်တော့ဘူးကဲစစ်ဖိုက်ပါအမကနာဦးမာနေလိုက်ပြီဝင်းကိုလက်ကောင်းပါလေဗျကြည်သာမိသွားပြီဝေးဝေးဝေးကဲအမကတော့7 5ပါ7 5ပါနော်ကျွန်တော်တို့မပေးအမယူလို့ဝါအစ်စ်အစ်စ်ဒီမှာမတည်းဟောမာရီကဲ8 5ပါတဲ့ဟမ်ဘယ်ဘယ်ရတော့ညီလေးဘုံဘက်ကလားညီ8 5ဖြစ်နေတယ်อยู่เย็นเนาะย่าเนี่ยน้องมาอยู่มะล่ะเอ้ยบ่าวสรเอาไอ้ไผ่สรเลยญีเลยญีเลยอ่ะ3บักอยู่มาสรเนเนอ่ำกะแน่ญีเลยโดสิล่ะกูดีล่ะกูดีล่ะโอเค8 5ပါဗျာเนาะကက်ကြီးတော့အမတ်ကဒါတော့ကျွန်တော်တို့ပြိတ္တတွေတောင်းတနေတယ်ကိုစည်းခွက်ပဲဖြစ်ပါတယ်เนาะကျွန်တော်တို့အမကိုစည်းခွက်ဟိုကိုစည်းခွက်ပြိတ္တတစ်ချက်မိတ်ဆက်ပေးလောက်ဟုတ်ကဲ့ပါဒါစည်းခွက်ပါဟောတနင်္ဂနွေနေ့ကိုစည်းခွက်ပွဲရှိပါတယ်เนาะကျွန်တော်တို့ကြည်သာကလေးတွေကိုအနိုင်ကျင့်နေပြီတဲ့ဟုတ်ကဲ့ပါ8 5ပါเนาะကျွန်တော်တို့ကကြီးဘကခောက်ချိုးတဲ့ဟုတ်ကဲ့ပါကိုကြီးလောလောဆယ်အမှတ်ကွာနေလို့ပါနော်ထိဝမ်းပြီကွာတော့ဟိုထားပြီးကြာချစ်ချပေးထားတဲ့ဝင်းကိုလက်ခေါင်းပါတယ်နော်ကျွန်တော်တို့ချိန်ပါနှစ်ဖက်နှစ်ဖက်ကယူပါအေးကရုံးလေးကြီးโอเคပါတော့နော်အလုံးကြီးလေးအေးအေးညီလေးအော်ကိုပြောပေးလိုက်မယ်နော်အဲ့ဒါကဲနှစ်ဘက်ကရှိပါတယ်တယ်เนาะကျွန်တော်30ခွန်เนาะကျွန်တော်တို့ရဘူးသားလေးရဲ့ကဲစပေါက်ပြန်ပြီဗျာเนาะ9 5ပါကျွန်တော်တို့အမကကျွန်တော်တို့တားကြီးကွာဟသွားတယ်တော့ညီငယ်ညီကိုတို့ရင်တော့ဖုံးขอเลยไม่ได้ดีอูยาเนาะจรเราจี้อ่ะเนาะโก9 5ป่ะอำมาก็တော့โหราเปลี่ยนมีเวตั้วบาเลยเปียเนาะจรเราแกแม็กกว่าอีสรเราเบจี้เนี่ยก็คณะยัดท่าไล่มั้ยเนาะญีโลพ้งแล้วไม่ขอบาเนาะจรอายุนี้ไส้ไปล้วนล้วนจริงโลบาเนาะเวแกกะจี้มาตินทาบีจีตาก้องมาเลยเปียจีตาเนาะตูไม่หุบตโลเว้ยเปียเนาะซอนาปวยเนี่ยတော့ตฉาดีเว้ยเปียကကြီးကောင်းနေတာလေဟုတ်ပါတယ်လို့เนาะကျွန်တော်တို့အဲရင်နေဘူးပဲဟာအဲရင်နောက်တဲ့ဘူးပဲ
နန်းဦးရဲ့နေရာမှာကရင်မဆိုမလို့ရေးမပေးအောင်ဟုတ်တယ်ပါနော်ကဲ95ပါအမှတ်ကတော့ဟိုးထားပြီကြာချစ်မာတင်ထားတယ်ဝင်းကိုလက်ကဲကြည်သားရဲ့ဘရောနဲ့သွားညှိတဲ့အတွက်လက်ဖိုက်ပါအမှတ်ကခောက်ချိုးဖြစ်သွားပြပိုင်မြင့်ငါးပေ10ပါနော်ကျွန်တော်တို့ကက်ကြီးရတော့ကက်ကြီးပါပဲဟုတ်ပါတယ်ကက်ကြီးရတော့ကက်ကြီးပါကျွန်တော်ဒါမဟုတ်ပါဘူးနော်ထိုးထားပါပြီဗျာနော်ကားစရာဟဲ့မာတင်ထားတယ်ဝင်းကိုလက်ကောင်းပါတယ်ကားစရာကားစရာထိုင်းမှာမီးမပြတ်ဘူးလားဟုတ်ကဲ့ပါတော့ထိုင်းမှာတော့မီးပြတ်ရင်အလွန်ဆုံး5မိနစ်ပါပဲနော်ဒါတော့လောလောဆယ်တော့မကြုံဘူးသေးပါဘူးဗျာမာတင်ထားပြီကောင်းပါတယ်ကြည်သားနော်ကျွန်တော်တို့အုံလုံးပါတယ်ဗျာကြည်သားရဲ့ကစားအားလည်းကက်ကြီးနဲ့တွေ့တဲ့နေရာမှာတော့နော်ကဲလက်ဖိုက်ပါဗျာအမတ်ကတော့ကကြီးထိုးထားတယ်နောင်မနေထားတယ်ဝင်းကိုလက်ကကြီးခြေဝင်နဲ့ခံနေတယ်မှာလွင့်ဆင်သွားတယ်ဗျာနော်ကြီးသားမြူးရင်နိုင်ပြီတဲ့ဟုတ်ကဲ့ပါကိုမကင်ကုံလားဒီပွဲတဲ့ကျွန်တော်မယူပါဘူးလို့မယူရဲပါဘူးဒီပွဲတွေက50 50တွေပါနော်ကြော်တော့ကကြီးရဲ့ဂုံစာပင်က90မှာမိုက်နေရောတယ်ဟုတ်ပါတယ်ဗျာနော်မိုက်ဆိုနှင်းပွင့်လေးတွေတောင်ကြနေပါတယ်နော်မိုက်ချက်ကတော့ကန်းကုန်နေပါတယ်ဗျာထိုးထားပြီဝင်းကိုလက်ဆယ်လာပြီးတော့နှင်းထားတယ်ဟာကောင်းပါတယ်ဗျာနှစ်ပတ်လုံးဒီလုံးကတော့ကျွန်တော်တို့တကယ်ကိုကြပြာဆန်တဲ့အလုံးပါနော်ကျွန်တော်တို့ဒီအလုံးတွေကတော့ကြပြာမဆန်ရွာမပြန်ခြုံပုတ်ထဲပန်းပိုင်အောင်အရန်လှတယ်လို့ပြောရမယ်အလုံးတွေပါပေါက်သွားပြန်ပြီစပစ်နော်ကျွန်တော်တို့စစ်လက်ပါဟုတ်ပါတယ်တော့ကကြီးရဲ့လစ်ပြာတော့ရှယ်တွေပါလို့ဇွန်းတက်ထားပါတယ်နော်ကျွန်တော်တို့ဒီပွဲမှာတော့ကကြီးရဲ့ပန်ပိုးမှုအားကောင်းတဲ့အတွက်ကြည်သာရဲ့ကကွက်တွေလည်းနော်ကျွန်တော်တို့တစ်ဖက်သင်းကိုတော့အလှပြက်စေတယ်ဗျာနော်ကဲစစ်လက်ပါအမှတ်ကတော့ဝင်းကိုလက်စားပြဗျထိုးထားပြီကြည်သာတလုံးချထားတယ်ကကြီးမတင်ထားပြီကဲကြာချစ်ဖရော့သွားမိတယ်ပြန်တင်ထားတယ်ကဲဝေးသွားတဲ့တူကတော့စားပြအနေတူဆေးပြီးလက်ဖြစ်သွားပြီဗျာနော်ရေတောင်းနာတာကိုအတူကြီးတင်နေတယ်ဟုတ်ကဲ့ပါလို့ပပွဲကကကြီးတို့နိုင်ထားပါတယ်နော်ကဘလူးဆင်ထွက်သွားတယ်မာနေထားပြီကြည်သာကဲကြည်သာရဲ့မထီတထီအလုံးလေးကလည်းကျသွားတယ်ဗျာနော်ပြောအောင်နဲ့ဟုတ်ကဲ့ပါနေထက်မပြောပြရမလဲဗျာနော်စာပေမှာမရှိတာတဲ့၃ကဟုတ်ကဲ့ပါဟုတ်ပါတယ်ဗျလက်ကလက်အကြီးပါနော်ကျွန်တော်တို့ကကြီးထိုးထားတယ်မာတင်ထားပြီးဝင်းကိုလက်ကဲပိုင်းမကြော်တဲ့တူကဘလို့ရ17မှာနော်ကျွန်တော်တို့အမှတ်က11ဗျာနော်အမှတ်ကြီးပါ11 7ဖြစ်သွားပြီဗျာကဲကြာချစ်တူကတော့ဘလူးကိုက်ခံရပြီဟုတ်တယ်ဗျာနော်ကျွန်တော်တို့ဝင်းကိုလက်ကြာချဲကောင်းပါလေကက်ကြီးကြာချစ်ပြန်မိနေတယ်ပြန်ဆင်လာပြီကြာချစ်မိထားနေတယ်ဝင်းကိုလက်ကောင်းသေးတယ်ဗျပွဲရတော့ပြန်လှမ်းမဲ့โอ้ကောင်းလို့လိုက်တာဗျာအဲ့ဒီလုံးနေရတော့တကယ်ဟိုပါလို့ကြပြာမဆန်းရွာမပြန်ခြုံပုတ်ထဲပန်းပိုင်တောင်လုံးဝလှနေမဲ့အလုံးနေဗျာနော်ကျွန်တော်တို့ကက်ဘလူးကြီးသားတကယ်ကိုရှေ့သွားနောက်လိုက်ညီနေတဲ့အတွဲတွဲလို့ပြောရမယ်ဗျာနော်ကျွန်တော်တို့ရှေ့ကရောအောင်ကောင်းတယ်လို့နောက်ကပန်ပိုးမှုအားနဲ့လုံးဝအပြည့်ကြီးဗျာနော်ကဲကဘလူးစားပေးဗျာဝင်းကိုလက်ဆင်ထွက်သွားပြီဟုတ်ဆေးပင်းမှာနော်ကျွန်တော်ကိုစည်းကွက်ပွဲရတော့တနင်္ဂနွေနေ့မှာရှိပါတယ်တဲ့နော်ကျွန်တော်တို့ကိုစည်းကွက်ပွဲရကဲကဘလူးစားပေးဗျာဘလူးထွက်ထားတယ်ဝင်းကိုလက်ချပေးလိုက်ပြီနန်းဦးမတင်ထားတယ်ဘတ်သွားပြီဝင်းကိုလက်ကောင်းပါတယ်เนาะကျွန်တော်တို့ဟုတ်ပါတယ်ကက်ကြီးတို့တော်တော်ပြည့်စုံပါတယ်ဒီပွဲကစားတာเนาะကျွန်တော်တို့
ထိုးထားပြီးကကြီးမာတင်ထားနေဝင်းကိုလက်မိသွားတဲ့နန်းဦးကြိုးသားသေးတဲ့ဝင်းကိုလက်ပိုင်းမကျော်ဘူးဗျာလူလူကိုပကင်တော်ပြီးတင်နန်းဖွင့်ပါလားတဲ့မလုပ်ပါနဲ့လို့ဟုတ်ကဲ့ပါလို့နော်အိုက်ရောကြီးဝင်ရောက်စာရီရေးကြတဲ့အိုက်ရောကြီးတယောက်ချင်းတည်းနဲ့အထူးပဲကျေးဇူးတင်ပါတယ်ပရိသတ်တွေမန်းနေကြော်သွားခဲ့တာရှိရင်လည်းနားလည်ပေးကြပါနော်ကြာချစ်တလုံးချပေးထားပြီးဝင်းကိုလက်ကဲជីတာတော့တယောက်တည်းအလွတ်ဖောင်းနေတယ်ဗျာနော်ကျော်တို့ជីတာတော့တယောက်တည်းဘလာကတွေကနေပါတယ်နော်ကျော်တို့ပရမဘွယ်ကကြီးလို့စားထားပါတယ်ဗျဝင်းကိုလက်ချုပ်ထိုးထားပြီးကကြီးမတင်ထားတဲ့ဘုံပါတယ်ဗျာတကယ်ပါနော်ကြည်တာရဲ့ဒီပွဲတော့တကယ်ဟိုကျွတ်ရွနေတာဗျာကျွန်တော်တို့ရွာကမုံလီပွေတက်တော့မှတာနေသေးတယ်နော်ကျွတ်ရွထားနေတာပဲဟုတ်ဆေးပင်မှာအမှတ်ကတော့ထူထားပြီနန်းဦးမတင်ထားတဲ့ဘရော့စုံနဲ့လေးပေါ်မှာနန်းဦးကောင်းနဲ့တင်ထားတဲ့ကြာချီကဲကြည်တာဖောင်းသွားပါလေเนาะကျွန်တော်တို့ဖောင်းသွားတဲ့အတွက်ဆေးမန်းဟုတ်ပါဘလူးဘလူးဘလူးဝင်းကိုလက်ချုပ်ထိုးထားတယ်ကဘလူးမာတင်ထားတဲ့ကြည်တာကောင်းပါတယ်เนาะကလေးတွေပါတဲ့တုံးကဟုတ်ပါတယ်ကလေးတွေပါเนาะကလေးတွေပဲခတ်တာပါเนาะကျွန်တော်လူကြီးတွေဖြစ်လာဖို့ကြိုးစားနေပါနဲ့ဝဏ္ဏနဲ့ချမလီတဲ့ဟုတ်ကဲ့ပါကဲဆေးပင်ဟုတ်ပြအမှတ်ကတော့ကဲကဘလူကတော့တိုင်းအောင်ခေါ်ထားပါတယ်နော်တိုင်းပေါ်တိုင်းဟော့ခဏခေါ်ထားပါလေဘာသာလို့လဲဟုတ်တယ်ဘာသာလို့လဲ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 ကိုပိုင်ပိုင်ပြန်သွားပြီလားအတန်တိတ်သွားတယ်ကိုပိုင်ပိုင်ဟိုဘက်နောက်မှာပါနော်ဟိုမှာသူ့ရဲ့မဟေဒီလေးနဲ့အားပေးနေပါတယ်နောက်ထဲမှာနော်ကျွန်တော်တို့နောက်သားရကိုပကင်ပွဲမရှိဘူးလားဟုတ်ကဲ့မရှိပါဘူးပပပပနော်နိုင်မဲ့ပွဲလေးတွေကြိုပြောပေးပါတော့ပပပပရဲ့ဟာជីတာမိသွားပြီကပလူမနေနာနဲ့နန်းဦးပြန်မိထားတယ်ကပအဲကြာချီအလျက်တပြက်ဗျာနော်ကျွန်တော်တို့အဲ့ဒီလုံးနေတော့ကျွန်တော်တို့ဒါလျက်တပြက်မိုက်တီးရဲ့ရိုက်ချက်လို့ပဲပြောရမယ်နော်ကျွန်တော်တို့ဒီကြင်ဖက်နေဘူးဘုံဘောဟာဟုတ်တယ်ကဲမတင်ထားပြီကပလူဟောင်းပါတယ်ဗျာជីတာเนาะကျွန်တော်တို့2000กว่าလောက်ကရိုက်နေတာဗျာเนาะဘလော့လည်းတက်ရခက်နေတက်လာတဲ့ဘလော့ကိုလည်းလေးလေးနက်နက်နဲ့ခွဲကြတာလို့ရတယ်ဗျာเนาะကျွန်တော်တို့ကပလူဘတ်ထားပြီကောင်းပါတယ်အောင်ကိုလက်เนาะကျွန်တော်တို့အော်ဝင်းကိုလက်နော်ကျွန်တော်တို့ဒါတဘာအားဖြင့်နုနယ်သေးပေမဲ့ဒါကျွန်တော်တို့သူ့ရဲ့ကစားရတဲ့တတ္တိကိုတော့ကျွန်တော်တို့လေးစားပေးရမယ်ဗျကဘလူမတင်ထားပြီနန်းဦးလွင့်စင်သွားပြီဗျနော်ဟုတ်တယ်နန်းဦးကောင်းနေပါပြီစိုးပါအောင်နော်သူနဲ့သူနန်းဦးမာတင်ထားပြီဝင်းကိုလက်ကောင်းပါတယ်နော်2000ဆိုသုံးပြီပါဟုတ်ကဲ့ပါနော်အရေးတဲမှာကျွန်တော်တို့တော့ဟာပေတိုင်းတဲ့လူတွေတွေ့စောင်းလို့ရသမားဖြစ်မယ်နော်မာတင်ထားပြီโอ้กองน้องมาแล้วดูอ่ะเห็นดูด้วยชีวิตเราอยู่ด้วยดูด้วยอ่ะอําบะหลอกเลยดิอําก็ห่มเซฟินมาเนาะเราห่มเซฟินมาเนาะเราสุสุทวีโอเคมาเนาะตะลงชะไปได้จาชีกองมาดิวินโกลัดเนาะเราတကယ်ကိုပြည့်စုံတယ်လို့ပြောရမှာဗျဒီဝင်းကိုလက်လေးရဲ့ဒါကစားသမားတက်တန်းဟာမကြသေးပါနဲ့နော်သူ့ရဲ့ကစားပေါက်လေးကပြည့်စုံမှုရှိပါတယ်
ကဘလူမနေနာပြီးជីတာဘတ်သွားပြီဘတ်သွားမယ်မိကောင်းတယ်ဗျာเนาะကျွန်တော်တို့အေးဟုတ်ပါကစားလည်းကောင်းရဲ့အားတော့မရှိဘူးကြည်တာကိုပြောပေးပါတဲ့ဖိုးချစ်ကြည့်နေတယ်လို့တဲ့ဟုတ်ကဲ့ပါပြောပေးပါမယ်နောက်တယ်လို့ကတုံးလေးလည်းနော်နီနီလေးလားဟောဒီနေဝေးဝေးတော့3နာရီနေပါလားမောင်ဟဲ့3နာရီကျော်လားကားလည်းကျက်တယ်4နာရီဟုတ်ပါဘူးအာကြီးနေဟုတ်ကဲ့ကျင်းမျိုးနောက်ပါလေလာခဲ့လုတ်ကျင်တာလုတ်ကျင်တာဘယ်လိုလဲကဲကြာချစ်ကတော့ရှေ့ကိုဖျက်ချုပ်ထားတယ်ဗျာနော်ဗကြီးမတင်တာနဲ့ကောင်းပါလေជីတာဘရော့ကန်ထုတ်သွားတာနော်ကျတို့ဟုတ်ပါတယ်ဗျာနော်တူတာထိုင်းရောက်နေပါလေကဲကကြီးစားပြေဗျာနော်နာဦးမိသွားပြီမာတင်ထားတဲ့ဝင်းကိုလက်ကောင်းပါတယ်နော်ချိန်ပါအေးကဲအမကတော့အေးဟုတ်ပါဗျာနော်ကြီးတာချပေးထားတဲ့ကကြီးမာတင်လိုက်ပြီဟာဟုတ်ပါမလားဟာကောင်းတော့ပါတယ်ကွာအဲ့အမေအဲ့အလာမန်တဲ့ဘုန်းကြီးကြောင်းမှသွားနေပါလားအဲ့ဆလာဘူလီယာကလေးလေးဟုတ်ပါနော်ကျွန်တော်ဒီကိုကြီးကလေးလေးမဟုတ်ဝိတ္တဝိတ္တဝိတ္တအပြောရပါတော့ဟူထားပြီနန်းဦးဆလာဘူလီကလေးလေးမဟုတ်မာတင်ထားနေဟေးကောင်းပါနဲ့ပိုင်ပိုင်ထဲကိုစိုက်ကြသွားတဲ့တို့က point အေးပါနော်ကျွန်တော်ဒါလေးရအောင်ဟုတ်တယ်ညီလေးမိုးရဆောက်လာရတယ်အဲ့လိုလေဟုတ်ကဲ့ပါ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 ကြီးတို့ထိုးထားပြီဖိန်းသွားပြီဗျာเนาะကျွန်တော်နှစ်ပွဲလုံးတော့ပိုင်တယ်ဘုန်းတော်တစ်ခါတွေးပြင်ပါလေအေးပြင်ပြင်ပြီးသွားတာနေဦးခဏလေးကဲကျွန်တော်ပွဲရတော့ပြီးဆုံးသွားပြီဗျာเนาะကျွန်တော်တို့ပြီးပြီလို့ဒီရေထိုင်တာတေးရတယ်ဟေးတေးရတယ်ပြင်သွားတယ်နေဦးခဏချာကြည့်ဦးမယ်ကဲကျွန်တော်ပွဲတော့တေပွဲကနှစ်ပွဲလုံးတော့ကပလူတို့ကဆွဲစားသွားပြီကပလူမင်္ဂလာပါနော်ကျေးဇူးတင်ပါတယ်အားပေးရကဲအဝေးကလာပြီးအားပေးတာလူကောင်းတယ်အားပေးရယူလိုက်တယ်ကျန်တာအသိမွေသားပဲကျွန်တော်ကဲမှာနော်ကျွန်တော်ပိုင်ပိုင်ဟောတော့ကျွန်တော်ချာဆက်ပွဲအေးကြီးတယ်ကြာဟေးအားလည်းပြန်ပြန်ပဲကဲအားလုံးကိုထူးဝဲကျေးဇူးတင်ပါတယ်နောက်ထပ်ဆက်ပွဲရှိခဲ့ရင်တော့ကျွန်တော်ပြန်ပြီးနှွှဲ့ထုတ်ပေးမယ်ဗျာနော်ကျွန်တော်တို့ကြည်သာကြည်သာဒီလိုက်ကိုကြည့်လို့ရှိရင်တားကောင်းတယ်လို့ဒီနေ့ကကျွန်တော်လောင်းတော့မှဖတ်ဖို့မပြောဒီနေ့ကတော်ကောင်းတယ်ကွာโอเคဒီလိုအများကြီးရှင်းပါတယ်ကဲအားလုံးပဲဟုတ်ကဲ့ပါကျွန်တော်တို့ဒီမှာအစိုက်တို့ရောနော်ကစားသမားတွေရောစုံစုံလင်းလင်းပဲဗျနောက်ထပ်ဆက်ပွဲကောင်းရှိရင်ကျွန်တော်ထပ်လွှင့်ပေးမယ်ဗျနော်ဒီစကားပြောပါဟုတ်တယ်ကြည်သာတော်ကောင်း